လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ February 26ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ line တို့20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မကအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဟိုပင်မြို့အရှိဘတ်နဲ့ရင်ချောင်းကူတံတားထိပ်မှာစစ်ကောင်စီကတက်ဆွဲဖို့ပြင်နေပါတယ်။စကိုင်းတိုင်းကလေးမြို့နယ်ချင်းပြည်နယ်ခိုင်ကမ်းမြို့ကရဲစခန်းတွေမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားဒီမနက်ကတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ရံပြည်ကိုလေကြောင်းနဲ့ပို့ခဲ့တဲ့စစ်ကောင်စီတပ်ကစစ်ကူတွေရဲ့ကံကြမ္မာကဘယ်လိုမျိုးရှိနေသလဲ။စကိုင်းတိုင်းရွှေဘုံနယ်ကချင်ပြည်နယ်အင်းတော်လမ်းပိုင်းကြားမှာပိတ်ဆို့မှုတွေကဘယ်လိုမျိုးတက်ရောက်မှုရှိနေတယ်လဲဆိုတာနဲ့ပြည်သူစစ်မှုထမ်းဥပဒေအသက်သွင်းတာနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဘယ်လိုပြောလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မွန်ရင်မြို့နယ်ဟိုပင်မြို့အရှိဖက်နိုင်ရင်ကျေးရွာနီးနားမှာရှိတဲ့နိုင်ရင်ချောင်းကူတတားထိတ်နှစ်ဖက်စလုံးကိုစစ်ကောင်စီတပ်ကပတ်ဖို့နဲ့ကရုတ်ချင်းတူပြီးအထိုင်ချတတ်ဆွဲဖို့ပြင်ဆင်နေတယ်လို့ KBDI အဖွဲ့ဝင်တွေကပြောပါတယ်။ဖေဖော်ဝါရီလ23ရက်နေ့ကစပြီးမွန်ရင်မြို့နယ်နန်းခွင်နဲ့ပွင့်ဖြူကျေးရွာကြားမှာရှိတဲ့ခမရ921တပ်နဲ့ရှမ်းနယ်မြို့သားတပ်မတော် SNA ပူးပေါင်းတိုက်ရင်အား100ကျော်စစ်ကြောင်းတွေဟာဟိုပင်မြို့နိုင်ရင်ကျေးရွာရှိဖက်နိုင်ရင်ချောင်းကူတံတားထိတ်နှစ်ဖက်စလုံးကရုတ်ချင်းတူပြီးအထိုင်ချဖို့ပြင်ဆင်နေတယ်လို့ဟိုပင် KPDF တပ်ဖွဲ့ဝင်တွေကနေတစင်တည်ရပါတယ်ဖေဖော်ဝါရီ10ရက်နေ့စစ်မှုထမ်းဥပဒေထုတ်ပြန်လိုက်တဲ့နောက်မွန်ကြီးမြို့နယ်နန်းခွင်တလျှောက်လူငယ်တွေကိုဖမ်းဆီးမှုလုပ်ဆောင်နေတဲ့အပြင်ဖေဖော်ဝါရီ23ရက်နေ့ကစပြီးဟိုပင်မြို့နယ်နိုင်ရင်ရွာကနိုင်ရင်ချောင်းကူတံတားထိတ်မှာခုလိုလှုပ်လာတာဖြစ်ပါတယ်စကိုင်းတိုင်းကလေးမြို့နယ်ချင်းပြည်နယ်ခိုင်ကမ်းမြို့ရဲစခန်းတွေမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားဒီမနက်ကနေတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကတိုက်လေရင်နဲ့ပါဘုံကျဲတိုက်ခိုက်ခဲ့ပါတယ်ကလေးမြို့မြောက်ပိုင်းစီတော်ဦးရွာကျောင်းတိုက်ရွာအောင်မြင်သာတဲကုန်းရွာနဲ့ကလေးချင်းအဆက်ခိုင်ကမ်းမြို့တွေမှာအဓိကတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့တွေကကလေးမျိုးရင်းကနေလက်နက်ကြီးနဲ့အဆက်မပြတ်ပစ်ကူနေပြီးခိုင်ကမ်းမျိုးဘက်မှာလက်နက်ကြီးကြားရပောက်ကွဲမှုကြောင့်လူနေအိမ်ထိခိုက်ပျက်စီးတဲ့အပြင်ထိခိုက်ဒဏ်ရာရသူတွေလည်းရှိနေတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကဆိုပါတယ်လက်ရှိမှာတော့ကလေးမျိုးအနောက်ဘက်9မိုင်နဲ့ခိုင်ကမ်းမျိုးခံတွေဟာနီးစပ်ရာတောထဲမှာထွက်ပြေးတိမ်းရှောင်နေကြပါတယ်ရခိုင်ပြည်နယ်မအောင်ကျွန်းမအောင်မြို့စမုံတဲလေရင်ကွင်းကိုစစ်ပတ်ဆိုင်ရာလေရင်ကွင်းအဖြစ်အသုံးပြုဖို့စစ်ကောင်စီကတိုးချက်ပြင်ဆင်နေတယ်လို့အုပ်ချုပ်ရေးပိုင်းနဲ့နင်းဆက်တူတူကပြောပါတယ်စစ်ကောင်စီကမအောင်စမုံတဲလေရင်ကွင်းမှာထောက်ပို့လေရင်တွေနဲ့တိုက်ခတ်ရေးရဟတ်ယာဉ်တွေစင်တက်နိုင်ဖို့စီစဉ်နေပြီးလေရင်ကွင်းကိုအုတ်တိုင်းနဲ့ကာယာနေတယ်လို့လည်းပြောပါတယ်ထိုင်းဂရနီနယ်ဆက်စစ်ဆောင်စခန်းတနေရာမှာတော့နွေရာသီကာလရောက်လာပြီဖြစ်တဲ့အတွက်ရေရှားပါမှုနဲ့ကြုံတွေ့နေရပြီးဝမ်းပြက်ဝမ်းလျှော်ယောဂါဖြစ်ပွားလာမှာကိုစိုးရိမ်နေရတယ်လို့စစ်ဘေးဆောင်စခန်းကကျန်းမာရေးတာဝန်ခံတွေကပြောကြပါတယ်စစ်ဆောင်စခန်းမှာလက်ရှိရေတူလောင်ထားတဲ့ကန်ရှိပေမဲ့ရေလုံလောက်မှုမရှိတာကြောင့်စစ်ဆောင်စခန်းနဲ့ဝေးတဲ့ရေရှိတဲ့နေရာတွေမှာသွားပြီးတော့ရေခတ်ယူနေရတယ်လို့စစ်ဆောင်စခန်းရဲ့အုပ်ချုပ်ရေးမှူးကပြောပါတယ်ရေကိုခြွေတာသုံးဆွဲနေတာကြောင့်လူတယောက်ဟာရေတုံးရပေမဲ့လုံလောက်တဲ့ရေပမာဏအထိမတောက်နိုင်ဘူးဆိုရင်မိခင်တွေနဲ့ကလေးငယ်တွေမှာနောက်ဆက်တွဲဆူချိုးတွေရှိလာနိုင်တယ်လို့ဆိုပါတယ်တနေ့ကိုလူတယောက်ဟာတောက်သုံးရမယ့်ရေပမာဏကတော့ရေ1လီတာနဲ့3လီတာအထိဆိုပေမဲ့ထမင်းဟင်ချက်ပြုတ်ရေအတွက်အဓိကသုံးစွဲနေရတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။တိုက်ပွဲပြင်းထန်နေတဲ့ရခိုင်ကရံပြဲမြို့ကိုရဟတ်ရင်လေးစီနဲ့စစ်ကူပို့လာတဲ့စစ်ကောင်စီစစ်ကြောင်းကိုရခိုင်တပ်တော် AA ကဝန်ရောက်တိုက်ခိုက်ခဲ့ပါတယ်။
တိုက်ပွဲမှာလေချောင်းကနေချပီးတဲ့စစ်ကောင်စီတပ်သား160ယောက်တရားနှစ်ဆယ်လောက်ထဲကချောက်ဆယ်ကျော်သေဆုံးခဲ့ပြီးလက်နက်ခဲရအများပြားကိုလည်းသိမ်းစီရမိခဲ့တယ်လို့ရခိုင်တပ်တော်ကမနေ့ကသတင်းထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့နရင်ကြရာကအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။ ဖေဖော်ဝါရီလ24ရက်နေ့ကစစ်ကောင်စီဟာစစ်လီယန်၄စီးနဲ့စစ်ကူတွေကိုပုံဆောင်ခဲ့တာဖြစ်ပြီးစစ်ကူအင်အား စုစုပေါင်း140လောက်ရှိပြီးတော့9ကြိမ်တိတိအဲ့ဒီလီယန်၄စီးနဲ့စစ်ကူပို့ချခဲ့တာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်။စစ်ကူစစ်ကြောင်းကိုရခိုင်တပ်တော်အေအေကထိုးစစ်ဆင်ရှင်းမှုရမှာစစ်ကောင်စီတပ်သား60ကျော်ကိုရှင်းမှုနိုင်ခဲ့ပြီးတော့ကြန့်ရှိနေသေးတဲ့စစ
ြောပြပါရယ်ဟာအခုတဲ့ကျက်တရီနေတော့ညခင်နိုင်နိုင်အရှင်လောက်ကရဟယင်နဲ့ရှခရယ်ခွေးချင်းဟိုအခုညာလေးတဲ့ပွဲဆက်တိုက်ဖရက်လခပိကေအခုလေတော့လက်ရှိပရင်တဲ့ပွဲနေရှိမှာတဲ့ပွဲတွေဖရက်ပွဲနေပါရယ်ဘုံစားထိမှလဲဒန်ရရှိသူသူကတော့ဖတ်တယ်ဥဝင်းတော်လို့ခေါ်ပါရယ်ရဲ့နောက်တယောက်ကသူဥဝင်းတော်တော့ကတော့ပွေရှင်ပြီးသုံးလာပါရင်ရနောက်တယောက်ကတော့မတွေ့လို့သူ့ကိုစီရင်ကိုယူလခလာဒါရှော့တိုင်းနေဖက်ကိုကေဆစ်ခန့်ခူလခလာရမတို့သူ့ကိုမတွေ့သိလို့တဲ့ပုံလေးမရလည်းပါရရမချက်3ရာမလေးတို့အင်တဆောင်မိလုံလောက်ပါရင်ရအင်းမရှင်းနာမည်တို့အတိကျမရသိပါစစ်ကုပ်စစ်ကြောင်းမှာအနောက်တောင်တိုင်းစစ်ဌာနချုပ်လက်အောက်ခံအေယာဝတီတိုင်းကျုံပျော်မြို့အခြေဆိုင်ခမရ36တဲ့ရင်နဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံအမ်းမြို့အခြေဆိုင်ခမရ383တဲ့ရင်တို့ဖြစ်ကြပြီးတော့အဲ့ဒီတဲ့ရင်နှစ်ရင်ကလက်ကျန်အင်အားတွေကိုပူးပေါင်းထားတာဖြစ်တယ်လို့လည်းသိရပါတယ်စစ်ကောင်စီဟာရန်ပြင်းမြို့ကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကိုနေ့စဉ်လှုပ်ဆောင်နေတာဖြစ်ပြီးရန်ပြင်းမြို့တစ်မြို့လုံးကနေအိမ်တွေတိုက်တာအဆောက်အုံဆေးရုံစာသင်ကျောင်းဖုံးတော်ကြီးကျောင်းအပါအဝင်သာသနိကအဆောက်အုံတွေအလုံးနီးပါးဟာပျက်စီးနေပြီလည်းဖြစ်ပါတယ်ရခိုင်ဒေသအတွင်းမှာပေါက်တော်မြို့ဟာရန်ပြင်းမြို့ပြင်ရင်စစ်ကောင်စီလေကြောင်းကဘုံကျဲတိုက်ခိုက်မှုအများဆုံးအပျက်စီးထိခိုက်မှုအများဆုံးမြို့ဖြစ်ကြောင်းအေးအေးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာရန်သူအလောင်းအများအပြားနဲ့အတူလက်နက်ခေယံပစ္စည်းအများအပြားကိုလည်းသိမ်းဆည်းရမိခဲ့ပြီးရန်သူရဲ့လေကြောင်းကနေတနေ့လုံးနှီးပါမရက်မနာတိုက်ခိုက်မှုတွေကြားကအခုလိုတိုက်ခိုက်ရှင်မုန်းနိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။စကိုင်းတိုင်းကောလင်းမြို့နယ်ကြောက်တန်းမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ရေးတင်းမာနေစေဖြစ်တဲ့အတွက်ရွှေဘိုနယ်အင်းတော်လမ်းမိုင်းတလျှောက်ခီးတဲ့ရင်တွေသွာလာခွင့်မရပဲလမ်းပိတ်ဆို့နေတာ၄ရက်လောက်ကြာလာပြီဖြစ်ပါတယ်။ပိတ်ဆို့မှုတွေကြောင့်ဘာတွေဖြစ်နေတယ်ဆိုတာကိုတော့အခုမှအတွဲကသတင်းပေးပို့ထားပါတယ်။မန္တလေးဘက်ကနေတက်လာတဲ့ခရီးတဲ့ယင်တွေကရွှေဘူမြို့နယ်စပယ်နန်တာမှာပိတ်ဆို့နေပြီးမြစ်နာဘက်အစင်းလာတဲ့ကားတွေဟာယင်းတော်နဲ့မဲဆာတောင်ချီအနီးတစ်ပိုင်းမှာဖေဖော်ဝါရီ23ရက်နေ့ကစပြီးနှစ်ဖက်စစ်တပ်ကပိတ်ဆို့ထားတာဖြစ်တယ်လို့နန်စီအောင်စစ်စေးကြီးခိန်နဲ့နီးဆက်သူအမျိုးသားတယောက်ကခံကြီးကိုပြောပါတယ်အခုပိတ်ထားတဲ့နေရာတွေကအထိုင်ချထားတဲ့ဂိတ်နေရာတွေမှာမဟုတ်ဘူးတိုက်ပွဲဖြစ်လို့လမ်းခွလက်နေရာတွေမှာပိတ်ထားတာဖြစ်တယ်တိုက်ပွဲဖြစ်တာကကြောက်တန်းနဲ့မဲဆာကြားမှာဖြစ်နေတယ်လို့ကြားပါတယ်။အော်ရလခောက်မကားနဲ့ပတ်တာလေလို့အဲမကြံပြနေရမကြောရင်။ကြောက်တန်းမှာစီကောင်စီတက်နဲ့ခင်ပူပေါင်းတက်တွေဟာဖေဖော်ဝါရီ23ရက်နေ့ကနေထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရကနေလက်ရှိချိန်ထိနှစ်ဖက်သက်စစ်ရေးတမန်နေဆက်ဖြစ်တဲ့အပြင်ပြစ်ခတ်တာတွေလည်းရှိနေသေးတယ်လို့ဒေတာခန်တွေကပြောပါတယ်။ဒါကြောင့်လက်ရှိအင်းတော်နယ်ထဲမှာတင်နှံတဲ့ဘူးတလက်နဲ့ကြောင်ကုန်းနေရာတွေမှာအထက်ကိုတက်လို့မရပေးစုထားတာကြောင့်ကအကြီးအသေးခီးတွေကအစည်း900လောက်ပေးစုနေပြီးရှိဘူးဘက်ချမ်းမှာလည်းရာကျော်ပေးဆုံးမှုရှိနိုင်တယ်လို့ကာသမားတွေကပြောပါတယ်။မြစ်နာဘက်ကနေဆင်းလာတဲ့ခီးတဲ့ကားတွေဟာဆက်သွားလို့မရပဲအင်းတော်နဲ့မဲဆာတောင်ချင်အနီးတစ်ပိုင်းမှာပေးဆုံးမှုအများဆုံးဖြစ်နေတယ်လို့လက်ရှိပေးဆုံးခံထားရတဲ့ကာသမားတယောက်ကအခုလိုပြောပြလာပါတယ်။ပိုက်ကြတာကနန်သေးရဲ့ဒီဟွာရဲ့ဘူးတလက်ရဲ့ကြောင်းကုန်းလမ်းဆောင်ရဲ့မန္တလေးတက်လာခဲ့တဲ့ကားတွေကကြောက်တန်းဘက်မှာတိုက်ပွဲဖြစ်လို့ပိတ်နေတယ်လို့ပြောလို့ကြားလို့ဒီဘက်ကပိတ်ထားတာ။ကျွန်တော်တို့ဒီမှာ၃ညရဲ့ရှိနေပြီနော်ကိုကြားနေပြီ။ဒီကနေ့အတန်ဒီပဲကြားလာတာကိုကျွန်တော်တို့လည်းပိတ်ထားတော့ရှေ့ဆက်တို့မရတော့ဒီမှာသူတို့အဖွဲ့သီးတွေဒီမှာရောက်လာကျွန်တော်တို့မမောင်းကန်ကားကိုပိတ်ထားတာပိတ်ဆုထားတာဟာ၄ရက်လောက်ကြာမြင့်လာချင်းအင်းတော်ဘက်ကနေခီးတဲ့ကားအသေးအချို့ဒီနေ့ကစပြီးရှောင်းကွင်းလမ်းဘက်ကနေတွာလာနေကြပြီလို့သိရပေမဲ့ကုန်တင်ကားအကြီးတွေနဲ့ခီးတဲ့ရင်အကြီးတွေကတော့တွာလာလို့ခက်ခဲနေသေးတယ်လို့ဆိုပါတယ်ဒါအပြင်မန္တလေးဘက်ကနေတက်လာပြီးရွှေဘုံမြို့နယ်ဘက်ချမ်းမပိတ်ဆုနေတဲ့ကားသမားတွေရဲ့အခြေအနေကိုလည်းဖုန်းအင်တာနက်လိုင်းတွေပြတ်တောက်နေတာကြောင့်ဆက်သွယ်လို့မရသေးပါဘူးစစ်တပ်အနာတင်ပြီးနောက်ပိုင်းအင်းတော်နဲ့ကောလင်းဒေတာမှာ
စစ်ကောင်စီတပ်နဲ့ခေပူပေါင်းတပ်တွေကြားတိုက်ပွဲပုံမှာဖြစ်ပွားနေပြီးတောလာရေလန်ကြောင်းပိုင်းကိုမကြာခဏပြီးစုထားခံရတာရှိတယ်လို့မန္တလေးမြို့ကျင်းနာလမ်မနမ်စီအောင်ကိမှာလည်းစစ်ရဲအခြေအနေအရပြီးခဲ့တဲ့နှစ်ဒီဇင်ဘာလတပတ်ပိတ်စုခံရရတာလည်းဖြစ်ပါတယ် စစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုပြုံးတိပျက်စီးစေခြင်းအပြင်အနာဂတ်နိုင်ငံတည်ဆောက်ရေးကိုထိခိုက်စေမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုမျိုးပြောဆိုလိုက်တာလဲဆိုတာကိုတော့သတင်းနဲ့မီဒီယာကရဲ့သတင်းဌာနကကိုစိုးပွေးရတင်ဆက်ပေးထားပါတယ်။စစ်ကောင်စီကသူတို့ရဲ့စစ်မှုထမ်းဥပဒေကန
ကျွန်တော်တို့နိုင်ငံအတွင်းမှာကောင်းစွာရှင်တန် ရည်တည်နိုင်ဖို့လိုပါတယ်ကျွန်တော်တို့မျိုးဆက်ပေါင်းတွေဟာမျိုးဆက်သစ်တွေကိုပခုံးချမ်းထွန်းတင်ပေးဖို့တောင်းရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရ တမန်ချေဖြတ်ဖို့ကြိုးစားရမှာလဲနိုင်ငံရေးစဉ်းစားချက်တဲ့နိုင်ငံတိဆောက်ရေးနဲ့ပတ်သက်တဲ့အမြင်ကိုပါထက်သွင်းစဉ်းစားဖို့လိုတယ်လို့ ဆက်အနာရှင်စနစ်ပြိုလဲဖို့အတွက်တော်လန်ရဲ့အမြင်နဲ့နိုင်ငံရဲ့အမြင်ကိုမျှချေညှိပြီးအားထုတ်ကြိုးစားရမှာဖြစ်တယ်လို့အနာဂတ်နိုင်ငံတည်ဆောက်ရေးအတွက်တည်ဆောက်ရေးအမြင်ကိုပါပေါင်းထည့်ကြဖို့အထူးတိုက်တွန်းလိုပါတယ်မြန်မာနိုင်ငံဟာ2027ခုနှစ်ဆရာနာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းအသွေးအမျိုးမျိုးနဲ့ရွှေ့ပြောင်းနေတဲ့လူဦးရေအရွေးကိုကြုံတွေ့နေရပြီးအဲ့ဒီအထဲမှာ
tan shwe ga 2010 pin ne ma pya den kae de pi du sit mu tan upade ko 2024 khu ne february la 10 ni ma sa tin upade ana ti de so bi sait kaung si kaung sa bo chou mu ji myaw nai ga amei chin nya sa thop pyan kae ba de aei pi du sit mu tan upade ma yauk cha le so yin atat 18 ni ga ni 35 ni ayoe mengle so yin atat 18 ni ga ni 28 ni ayoe ha ajou win na phit bi chwan chin du amyo da phit yin do atat 18 ni ga ni 45 ni ayoe thi ne chwan chin du amyo thami so yin do atat 18 ni ga ni atat 35 ni thi ajou win ne lo so ba de chwan chin du so da ga do sia won engineer samu le mu pinya tat myaw tu acha atat pinya de kuku tat myaw tu de ko so lo da phit ba de နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။